မင်္ဂလာပါဒီနေ့မင်းပထမဦးဆုံးအလောက်ဆဆင်မဲ့ရက်ပါရှင်နေလဲအရန်ခုန်နေတယ်ပေါ့နော်ဘာလို့ခုန်နေလဲဆိုလို့ရှိရင်ဒီ USA ရောက်ပြီးတော့အခုနှစ်တောင်ရှိပြီပေါ့နော်တခါမှအလောက်ထွက်မလောက်ရသေးတော့အပြင်လောကနဲ့ဆက်သွယ်ပြန်နေတယ်အိမ်မှာပဲကလေးထိန်လိုက်ဟင်းချိုင်လိုက်နဲ့နေနေတာနှစ်ရှိပြီပေါ့နော်အီချီလေးကိုလည်းစိတ်မချဖြစ်နေတာပေါ့နော်အီချီလေးကလည်းရောက်ဒီ USA စရောက်တဲ့ကဒီအမေနဲ့ပဲနေရတာဆိုတော့သူ့အတွက်လည်းတော်တော်လေးခက်ခဲမယ်ထင်တယ်တခါမှအခုလိုမျိုးအချိန်အကြာကြီးမသွားဘူးပေါ့နော်ဟိုတနေ့ကစစ်တဲ့နေ့က4နိုင်လောက်ပဲတခါသွားသေးတယ်အဲ့ဒီတော့လည်းပြန်လာတော့လည်းဦးရဖားရလည်းမအေးကြီးကြိုတာပေါ့နော်အခုလည်းဒီနေ့ကြတော့သူအိတ်နေတော့မယ်အဲ့ဒါအခုဒီနေ့ကတော့တင်နန်းရက်ဆိုတော့အချိန်ကတိတ်မကြဘူးမနက်8ကနေညနေ4ထိပဲပေါ့နော်နောက်ဆိုရင်တော့ပုံမှန်တနေ့12နာရီလောက်ရမှာပါအဲ့ဒါမင်းတို့ကဘယ်လိုလုပ်ရလဲဆိုလို့ရှိရင်အချီဖေဖေကအလုတ်စင်းတဲ့ရက်ဆိုရင်မင်းကအိမ်မှာကလေးကြည့်မယ်မင်းအလုတ်လုပ်တဲ့ရက်ဆိုရင်အချီဖေဖေကကလေးကြည့်မယ်ပေါ့နော်ဟိုတပတ်3ရက်လုံး4ရက်နာ4ရက်လုံး3ရက်နာဆိုတော့အဲ့ဒီနားတဲ့ရက်မှာဟိုအချီဖေဖေနားတဲ့ရက်ဆိုမင်းစင်းမယ်မင်းနားတဲ့ရက်ဆိုအချီဖေဖေအလုတ်စင်းရပါမယ်ဒီလိုအခုလိုမျိုးလေးထားခဲ့ရတော့လဲစိတ်တော့မကောင်းဘူးဒါပေမဲ့လည်းဘယ်လိုလုပ်မလဲเนาะဒါကတော့ကလုံးလူတိုင်းဖြတ်တန်းရမှာပဲဆိုတော့လေအချီလေးအတွက်တော့လည်းနည်းနည်းခက်ခဲမယ်မင်းအတွက်လည်းနည်းနည်းခက်ခဲပါတယ်ဒါ USA လိုက်ပါပဲရုပ်ကြောင်မင်းမရောအလုံးလုံးမှအဆင်ပြေတာပေါ့နော်